တရုတ်အစိုးရကကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသကထိတ်တန်းခေါင်းဆောင်လည်းဖြစ်ဦးစီးအဖွဲ့ရဲ့ဥက္ကရာဟောင်းစစ်ခေါင်းဆောင်ဟောင်းဦးပေဆောက်ချင်အပါဝင်လူ၁၀ဦးကိုတရုတ်နိုင်ငံအွန်လိုင်းလိမ်လည်မှုဆိုင်ဘာရာဇဝတ်မှုတွေနဲ့ဒီဇင်ဘာ10ရက်နေ့ကဖမ်းဝရမ်းထုတ်ခဲ့တာကိုသတင်းအရသိပြီဖြစ်ပါလိမ့်မယ်ဒီထဲမှာဦးပေးဆောင်ချေရဲ့သားနဲ့သမီးအပြင်အမတ်2006နေစာစောင့်တက်ကြီးကျက်ရေးကော်မတီဥက္ကရာဘုံမူကြီးဝေဆန်းအငိမ့်စားတို့လည်းပါဝင်ပါတယ်တကယ်တော့ဦးပေးဆောင်ချေကိုအာနာထိုင်းကုန်မဆွဲတင်ပေးခဲ့သူကတော့လက်ရှိစစ်ကောင်စီခေါင်းဆောင်မင်းအောင်နိုင်ပဲဖြစ်ပါအခုအချိန်မှာတရုတ်အစိုးရရဲ့ဝရမ်းပြည်ဖြစ်နေသူပေဆောက်ချိန်ဟာစစ်ကောင်းဆောင်မဲနိုင်အပေါ်တစ္ဆာခံတဲ့ကိုကန့်အုပ်စုရဲ့ခေါင်းဆောင်ဖြစ်ပြီးကိုကန့်ဒေသမှာအရေးအပါဆုံးနံပါတ်1ခေါင်းဆောင်ဖြစ်ပါတယ်အကြောင်းကားတော့ဖြစ်2009ခုနှစ်မှာအရှိမြောက်တိုင်းမှုဖြစ်ခဲ့တဲ့မင်းအောင်လှိုင်ကကိုကန့်ဒေသကိုတိုက်ခိုက်ထိန်းချုပ်ပြီးတဲ့နောက်ဖုန်ကြားရှင်ကိုမောင်းထုတ်ပြီးဒီဒေသရဲ့အာဏာအရရက်ကိုပေမိသားစုခေါင်းဆောင်ပေဆောက်ချိန်လက်ထဲအနှံခဲ့တာကြောင့်ပဲဖြစ်ပါတယ်ပြောရရင်တော့မင်းအောင်လှိုင်ကပေဆောက်ချိန်ရဲ့ခေါင်းကင်ဖခင်ကြီးပေါ့ဗျာဒီဖြစ်စဉ်ကိုဘာလို့ပြောရသလဲလို့ရှင်နိုဝင်ဘာ10ရက်နေ့အဲ့ဒီနေ့ကတရားမဝင်ရဲ့အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီ၃မြင်းဆောင်2023အစည်းအဝေးအတွင်းမှာမင်းအောင်လှိုင်ကိုယ်တိုင်ထုတ်ဖော်ပြောဆိုခဲ့တာရှိပါတယ်။ဘာတွေလဲဆိုတော့2009ခုနှစ်မှာလောက်ကင်ဒေသ၌ဖုန်ကြားရှင်ဦးစည်းရဲ့အထုဒေသ1ရှိခဲ့တဲ့အကြောင်းအဲ့ဒီဒေသမှာမိုးရေဆိုးရွားများထုတ်လုံရောက်ချခြင်းလက်နက်ခဲယမ်းများထုတ်လုံခြင်းများလှုပ်ဆောင်လျက်ရှေ့ကြောင်းတရင်ရတဲ့အတွက်မိမိကိုယ်တိုင်ဦးစည်းပြီးမိုးရေဆိုးရွားတားဆီးနေတဲ့လုပ်ငန်းတွေကိုဆောင်ရွက်ခဲ့ကြရအောင်ကြောင်းထုံညာရှင်ရဲ့အဖွဲ့ဟာအဆိုပါနေရာမှာဆုတ်ခွာသွားကြောင်း၎င်းတို့နေရာတွင်ဥပေဆောက်ချိန်ဥဆောင်တဲ့အဖွဲ့ကိုယာယီအနေဖြင့်တာဝန်ပေးဆောင်ရွက်ခဲ့ပြီးကိုကန့်ဒေသပြန်လည်ထိန်းသိမ်းရေးအတွက်ဆောင်ရွက်ခဲ့ကြောင်းလို့မင်းအောင်လှိုင်ကိုတိုင်ပြောဆိုခဲ့ပါတယ်နောက်တော့အဲ့ဒါလိုနဲ့ပေါ့ဗျာပေဆောက်ချိန်ဟာအာဏာရခဲ့ပြီးကျေးဇူးခံကျေးဇူးသားတွေအဖြစ်နဲ့ကြည်ကိုပုတ်ယူသည်ပုတ်ကိုကြည်ယူသည်ဖြစ်ခဲ့တာပါပဲဗျာစစ်ကောင်စီရဲ့ကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသနဲ့တရုတ်နိုင်ငံရဲ့ပြည်သူ့လုံခြုံရေးဌာနကဖမ်းဝရမ်းထုတ်ထားတဲ့ကိုကန့်လုပ်ငန်းရှင်၄ဦးထဲက၃ဦးကိုဖမ်းမိထားတယ်လို့စစ်ကောင်စီကဒီကနေ့နိုဝင်ဘာလ16ရက်မှာထုတ်ပြန်လာပါတယ်ဖမ်းဆီးရမိတဲ့မြည်မိသားစုဝင်တွေဖြစ်တဲ့ကိုကန့်လုပ်ငန်းရှင်၄ဦးထဲကမြေလျှောက်ချမ်းမြေကော်ဖြင်းနဲ့မိကျိန်ကျိန်းတို့၃ဦးကိုဒီကနေ့မနေ့ပိုင်းမှာဖမ်းဆီးရမိခဲ့တာလို့ဆိုပါတယ်။သူတို့၃ဦးကိုအရေးယူဆောင်ရွက်နိုင်ဖို့တရုတ်ပြည်သူသမ္မတနိုင်ငံကိုလွှဲပြောင်းနိုင်ဖို့အစီအစဉ်နေတယ်လို့လည်းသတင်းမှဖော်ပြထားပါတယ်။တရုတ်နိုင်ငံရဲ့ပြည်သူ့လုံခြုံရေးဌာနကကိုကန့်လုပ်ငန်းရှင်မြည်မိသားစုဝင်တွေဖြစ်တဲ့သူတို့၄ယောက်ကိုပြီးခဲ့တဲ့နိုဝင်ဘာ12ရက်မှာဖမ်းဝရမ်းထုတ်ထားတာဖြစ်ပါတယ်။စစ်ကောင်စီဘက်ကလည်းသူတို့ကိုနိုဝင်ဘာလ15ရက်နေ့ရက်စွဲနဲ့ပဲထက်ဆင့်ဖမ်းရန်ထုတ်ခဲ့ပြီးဒီကနေ့မနက်မှာဖမ်းမိခဲ့တာလို့ကြေညာခဲ့တာပါအခုလိုဖမ်းဆီးရမိသူတွေထဲမှာဖမ်းရမ်းမှာပါတဲ့မိလျှောက်ချမ်းရဲ့သမီးဖြစ်သူမိကျွီလန်တို့ပါဝင်ခြင်းမရှိသေးပါဘူးဖမ်းဆီးခံရသူမိကော်ဖြင်းဟာကိုကန့်ဒေသပြည်သူ့စစ်ခေါင်းဆောင်တဦးဖြစ်ပါတယ်အခြားသောပြည်သူ့စစ်ခေါင်းဆောင်တဦးဖြစ်တဲ့ကိုကန့်ဒေသခေါင်းဆောင်ဟောင်းပေဆောက်ချမ်းရဲ့သားဖြစ်သူပေရင်ချမ်းကိုလည်းတရုတ်နိုင်ငံနဲ့စစ်ကောင်စီတို့ကဖမ်းရမ်းထုတ်ထားပါသေးတယ်ရှင်အဲ့ဒီတော့မင်းအောင်လှိုင်ရဲ့အဖြစ်ကအခုသတင်းထဲမှာကြားခဲ့ရသလိုမိသားစုလိုမျိုးဖမ်းပြီးပယ်မိသားစုကိုလည်းအဲ့ဒါလိုမျိုးဖမ်းဝရမ်းထုတ်ပြီးအပ်လိုက်ရင်လေသူနဲ့ပယ်တို့ရဲ့ပလင်းတူဘူးစုဇလန်းတွေပေါ်လာမှလည်းစိုးရင်ရသေးဗျာအဲအဲ့ဒါလိုမအဖဲဖွက်ထားပေးပြန်ရင်လေမိတ်ဆွေပေါ့ဖော်ကြီးရဲ့အကြောင်းသုံးပါမရွေးတဲ့နဂါမြန်ဆောင်ကလည်းတမောင့်ဆိုတော့အဲ့လိုမှပျော်ပါစလို့ကျွန်တော်တွေးမိပါတယ်အဲညညတွေကြရင်ဟဲ့ပေါ်ဦးသူ့ကြီးသားလို့မေးပြန်ရင်လေမှန်လားပါစားနေပါဖះလို့ဆိုရမလို့ပေါ့ဗျာ
တကယ်တော့မရောက်နိုင်တယောက်ထဲလားဆိုတော့မဟုတ်ပါဘူးဘာလို့လဲဆိုတော့အရင်ကလူမျိုးအသင်းကြီးလို့ဘာလို့လို့နဲ့နိုင်ငံတော်ပိုင်းပြည်သူပိုင်းအဆောက်အဦတွေကိုခတ်တည်တည်နဲ့ရုံးခန်းလို့လူစိုးလူမိုက်တွေမွေပြီးဒီမိုကရေစီအရေးတက်ချွာလှုပ်ရှားတွေကိုရိုက်နှက်ခဲ့ငါးထောင်စားတွေစုပြီးတက်ထောက်ခံပွဲတွေလုပ်အဲ့ဒါလိုလုပ်ခဲ့ပြီး 2020ပြောနေရတာကအကြောင်းရှိလို့ပါအဲအဲ့ဒါလိုပါတီအဖြစ်ပြောတကောင်းရဲမဲရေတွက်ချိန်ကြမှာထပ်ပြီးတော့ရောက်လာတဲ့ကြိုတင်မဲတွေနဲ့အရင်เนาะအနိုင်ရပြီအစိုးရဖြစ်2020မှာခွက်ခွက်လန်အောင်ရှုံးခဲ့ပြီးတက်ကိုအာဏာပြန်သိမ်းဖို့မျက်စပစ်ခဲ့တဲ့အထဲမှာပါခဲ့တဲ့အဲ့ဒီပါတီကြီးအဲ့ဒီပါတီကြီးလည်းပါတာပေါ့ဗျာဘာလို့လဲဆိုတော့တရုတ်က online ရာဇဝတ်မှုတွေကြောင့်ဖန်ထားတဲ့သူတွေထဲမှာအဲ့ဒီလက်ရှိကျန်းဖွံ့ပါတီကအမတ်မင်းအဟောင်းရအသေရောပါနေကြလို့ပါပဲသူတို့ဟာတရုတ်နိုင်ငံသားတွေလည်းဖြစ်နေလို့ပါပဲဗျာကဲဒါဆိုရင်အခုအခါမှာစာဖတ်နေသူကြီးရဲ့လက်ထက်2010မှာရေးဆွဲခဲ့တဲ့နိုင်ငံရေးပါတီများ မှတ်ပုံတင်ခြင်းဆိုင်ရာဥပဒေအရနိုင်ငံပါတီတခုမှာမြန်မာနိုငံသားမဟုတ်သူနိုင်ငံသားတွေပါဝင်ဖွဲ့စည်းခွင့်မပြုဘဲပါဝင်နာကိုတွေးခဲ့ရင်လေပါတီကိုဖျက်သိမ်းနိုင်လို့ပါပဲဟုတ်ပြီအခုစစ်ကောင်စီဖွဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကပြည်ခိုင်ဖြိုးပါတီကြီးကိုဘယ်လိုအရေးယူမလဲဆိုတာအဲ့ဒီဥပဒေအရဆိုရင်တော့စောင့်ကြည့်ရပါဗျာပြန်ပြီးတော့ကျွန်တော် ပြောချင်ပါသေးတယ်တတိယတာလေးNLD အပါဝင်တခြားသောဒီမိုကရေစီရေလှုပ်ရှားတဲ့ပါတီတွေဆိုရင်ဘာပြောကောင်းမလဲချက်ချင်းဖြတ်လိုက်မှာပဲဒါကြောင့်ပြန်ပြောချင်တယ်ဆိုတာက2010ရဲ့ဂျာပြရွေးကောက်ပွဲကာလာတုန်းကစကိုင်းတိုင်းအင်းတော်မျိုးနယ်က ဝင်းပြိုင်တဲ့NLDပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဦးစောလိုက်1990တုန်းကလည်းရွေးကောက်ခံအမှတ်ပေါ့ဗျာအဲ့ဒီတုန်းကရွေးကောက်ပွဲကော်မရှင်ကဦးစောလိုက်ကို မွေးဖွားစဉ်ကဖခင်ဖြစ်သူဟာမြန်မာနိုင်ငံသားမဖြစ်သေးဘူးဆိုတဲ့အကြောင်းပြကျင်တဲ့ကိုယ်စားလှယ်လောင်းစိတ်ရင်းကနေပယ်ဖြတ်ခဲ့ပါတယ်ပြန်ပြောပြတာဆိုတော့ဒီနေရာမှာကျွန်တော်ဆရာဦးဝင်းဖေရဲ့ဝိထုတော်လေးတစ်ပုဒ်ကိုတတိယမိပါတယ်ဇာလန်းကတော့မျက်လက်ဆရာတယောက်ကလူစီကားတဲ့ဈေးလမ်းမကြီးဘေးမှာ စပါးတင်းနှစ်ရာကိုဆန်လေကြီးပေါ်ကိုတင်ပြထားပြီးသူကဒီလေကြီးကိုမျိုးပြမယ်ပေါ့ဗျာကျောင်းဆန်အတိုင်းလေတွေပွားလိုက်မျက်လက်ဆရာတွေလူမျိုးပုံစံအတိုင်းပေါ့ဗျာဘာမှမသိတဲ့ဆေးတွေရောင်းလိုက်သူ့ဥသူ့ဖွေတွေရောင်းလိုက်ဘယ်ဆုံးဘယ်ကဝေတွေကိုဘယ်တုံးကဘယ်လိုသူအနိုင်ယူခဲ့တာဆိုတာတွေနဲ့ပြိဿကြီးကိုဟောက်လိုက်ဟိမ့်လိုက်လှုပ်နေတာပေါ့ဗျာ အမန်ကသူ့တပည့်တွေနဲ့ဇက်တိုက်ထားပြီးသားဗျသူ့ရဲ့ပစ္စည်းတွေကိုရောင်းလို့အပြီးဒီလေကြီးကိုသူမျိုးပြတော်မယ်ဆိုတဲ့အချိန်ရောက်တော့မှရဲယူနီဖောင်းဝတ်ထားတဲ့အယောင်ဆောင်သူ့တပည့်ရဲတွေကသူ့ကိုလာဖမ်းမယ်ပေါ့ဗျာဒါဆိုလေကြီးကိုလည်းသူမျိုးပြစရာမလိုတော့ဘူးအချမ်းပိုင်တော့ငခွေးပေါ့ဗျာဒါပေမဲ့ကန်စိုးကျင်တော့သူတို့ဇက်တိုက်ထားတဲ့အချိန်မှာလာဖမ်းမယ် အယောင်ဆောင်ရဲအတူသူ့တပည့်တွေကိုတကယ်ရဲအစ်စ်တွေကအယောင်ဆောင်မှုနဲ့ဖမ်းသွားလေတော့မြေလေဆရာကြီးခမရလာဖမ်းမဲ့သူ့တပည့်တွေကိုစောင့်ရင်းစောင့်ရင်းနဲ့ချွေးတွေပြန်းနေပုံနဲ့ဝိထုကိုအဆုံးသတ်ထားတာပါဆရာဦးဝင်းဖေးကသူ့ဝိထုကိုမျိုးနိုင်အောင်သာမျိုးပေတဲ့လို့နော်အမည်ပေးထားပါတယ်အခုလဲစစ်ကောင်စီဥက္ကဋ္ဌကြီးနဲ့ပြည်ခိုင်ဖြိုးပါတီကြီးကိုကျွန်တော်ပြောပြချင်တာကမျိုးနိုင်အ